တရားသူရနိုင်သူအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုပါတိကျဖတ်ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယဆုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတ္တရတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလောလတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘာကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လည်းအဘမေယံရေတွင်တိုင်တာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဤနာယတ္တံလောကဤအကျိုးစီးပွားအလုံးကအတိတကရဏိယောသာသက်ချင်လေကမေတ္တာကြီးမှသမီးသားနှင့်တထာဇနီဆွန်ခြင်းသည်ဟုကျက်တိထဝယ်၅၀အစုအလုံးခဲရင်သောအမှုတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ခေရလေခြင်းမြလုံးအသက်ဆုံးနှင့်နှလုံးစေဝံကုရောဤပြမင်းင်းတို့ကတောဘဝဒနာချိန်ဖန်များစွာရောက်တော်မူကြရရှာလေသည်မဟာကရုဏီကတ္တသတ္တဝါများယင်ဝေသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသန္တနာဒသဝိရိယများစွာသတ္တဝါဤချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုသိကြောင့်ပြောမှန်ကုန်လျော်၏ကရောယုကျူးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသိဖြစ်ပါစေတည်းတရားသူရနိုင်သူလောကမှာဘုရားဘာသာဝင်သူတော်စင်တွေကတရားသူတရားမြတ်ရဖို့ဆိုပြီးတော့စုပန်လေးရှိတယ်ဘုရားမြတ်စွာလက်ထက်တော်ခကလာတော်ကလည်းမြတ်စွာဘုရားဟောကြားတဲ့တရားတော်ကိုနာယူရင်းနဲ့တရားသူရသွားကြတဲ့ပုဂ္ဂိုလ်ကြီးမြောင်များစွာရှိခန္ဓာလေးတစ်ပုဒ်ကြားနာလိုက်ရတာနဲ့တရားသူတွေရရှိသွားကြတဲ့ပုဂ္ဂိုလ်တွေရှိတယ်လို့ခန္ဓာတစ်ပုဒ်တောင်မဆုံးခင်ပဲတရားသူတွေရသွားကြတဲ့ပုဂ္ဂိုလ်တွေရှိကြတယ်ပေါ့ထို့ပုဂ္ဂိုလ်တွေကဘယ်လိုအခြေအနေကောင်းနေရှိလို့တရားသူရကြသလဲဒီကနေ့ညဆန်းစစ်ပြီးတော့ကြည့်ရတို့တွေရောဒီလိုအခြေအနေကောင်းနေရှိရလားရှိလို့ရှိရင်တို့တွေမှာလည်းပဲဒီလိုတရားတို့တွေရနိုင်တယ်လို့ဆိုတာယုံမတန်တရားရှိဖို့မလိုအပ်ဘူးအေးတရားတို့လို့ညမစာပေမှာဆိုထားတဲ့တရားဟာဘာကိုညွှန်းတာတော့ဆိုတာတရားတို့ရသွားတယ်ဆိုတာမတရားဖို့တရားကိုရသွားတယ်တို့မတရားဖို့တရားရသွားလို့ရှိရင်မဘုရဲ့အာယုံဖြစ်တဲ့နိဗ္ဗာန်ကိုလည်းပဲမျက်မှောက်ပြုနိုင်သွားတာအဲ့ဒါကိုအဓိကထားပြီးတော့တရားဓုလို့ခေါ်လို့ရှိကြတယ်ဟောစာပေကျမ်းကလည်းပြောမယ်ဆိုလို့ရှိရင်သမ္မတ္တနိယမအလုံးနိယမ၅မျိုးဆိုတာကြားဖို့ကြားနိုင်တယ်အဲ့ဒီနိယမ၅မျိုးထဲမှာမပါဘူးတရားကအေးနိယမ၅မျိုးဆိုတာကမ္မနိယမတဲ့
ကံကအကျိုးပေးနိုင်တဲ့သမထတဲ့ရဲတဲ့အရာတစ်ခုစိတ်ဓာတ်၄ယမစိတ်ရဲ့ဖြစ်စဉ်ကြီးအမြဲဖြစ်နေရှိတဲ့စိတ်ရဲ့ဖြစ်စဉ်ကြီးတစ်ခုဥရု၄ယမပြောင်းလဲပြီးတော့ဖြစ်ပေါ်နေတဲ့ဥရုရဲ့ဖြစ်ပေါ်မှုတစ်ခုဒီသတိယမယူစိတွေဟာတစ်ခုနဲ့တစ်ခုနဲ့မတူညီဘူးဆရာဆရာမျိုးစိတ်အတိုင်းဆရာဆရာအသီးအခွင့်တွေများကိုဖြစ်ပေါ်စေတတ်ဒီသတိယမဓမ္မနိယမဘုရားလောင်းနေတဲ့သက်ဆိုင်တဲ့ဖြစ်ရုပ်ဖြစ်စဉ်ဓမ္မတာသဘောတရားကြီးအဲ့ဒီနိယမ၅မျိုးထဲမှာမပါတဲ့အခုသမ္မတ္တနိယမသမ္မတ္တဆိုတာထာဝရမှန်ကန်တဲ့နိယမဟာခိုင်မာတယ်ခိုင်မြဲတယ်ဆိုတဲ့အဓိပ္ပာယ်မှန်ကန်ပြီးတော့ခိုင်မြဲတဲ့သဘာဝတရားကိုသမ္မတ္တနိယမလို့ခေါ်တယ်အဲ့ဒီသမ္မတ္တနိယမဆိုတာမေတ္တရားကိုပြောတာပါမတရားဆိုတာမဂ္ဂင်၈ပါးနဲ့ဖွဲ့စည်းထားတဲ့သွားအတ္တိချမျက်တဲ့အရာတစ်ခုပဲလူတိုင်းလူတိုင်းဟာမိမိတို့ရဲ့စိတ်ကိုသွားအားဖြင့်မြင့်လာအောင်သတ်မှတ်ထားတဲ့အာယုန်တစ်ခုပေါ်မှာမိမိရဲ့စိတ်သွားအားကိုလေ့ကျင့်ပြီးတော့ပြိမယ်ဆိုလို့ရှိရင်သမ္မတနိယမလို့ဆိုတဲ့သွားရင်တ္တိပြီးွားတဲ့စိတ်အခြေအနေတရက်ကိုမျက်မှောက်ပြုနိုင်ရပါတယ်ရှင်းရှင်းသူတော်စင်ပုဂ္ဂိုလ်တွေဟာစိတ်ကိုအာယုန်နဲ့လေးကျင့်တဲ့အခါမှာစိတ်ဉာဏ်ရာနေရာကိုသွားပြီးတော့လေးကျင့်ရတာရှိတယ်လို့အချို့ပုဂ္ဂိုလ်များကြတော့ဘုရားမြတ်စွာဘုရားဖြစ်စေရှင်သာရိပုတ္တရာရှင်မောကလန်စတဲ့ယဟန်တော်တွေကပဲဖြစ်စေတရားဓမ္မဟောတဲ့အခါမှာသူတရားရဲ့အလင်းပေါ်မှာစိတ်ကိုကြည်ကျင်လိုက်ခြင်းအားဖြင့်ခုနကပြောတဲ့သမ္မတ္တနိယမမင်္ဂန်တဲ့သဘောကိုဆောင်ထားတဲ့ဖြစ်စဉ်ကြီးတစ်ခုမိမိရဲ့စိတ်စွမ်းအားထဲမှာဖြစ်ပေါ်စေနိုင်တယ်အဲ့ဒါကိုပဲတရားထူးလို့ခေါ်တာနော်မြတ်မသာဘိမာပြောကြတယ်တရားနာရင်တရားထူးရသွားကြတယ်တရားနာရင်တရားထူးရသွားတဲ့ပုဂ္ဂိုလ်တွေကဘာကြောင့်ရတာလဲဘယ်လိုအခြေအနေကောင်းကြီးရှိလို့ရတာလဲသမာအခြေအနေနဲ့တော့တရားနာရင်တရားထူးရတယ်ဆိုတော့မဖြစ်နိုင်ဘူးပေါ့သို့သောလိုအပ်တဲ့အခြေအနေကောင်းတွေရှိသေးတယ်အဲ့ဒီတရားထူးလို့ဆိုရက်ကိလေသာအသောတွေကိုအစဉ်စဉ်ဖယ်ရှားပြီးတော့တုတ်တင်ပြစ်နိုင်တယ်သမ္မောရဲ့စိတ်ရဲ့အညစ်အကြေးတွေကိုတန့်စင်ပေးနိုင်တဲ့စွမ်းအားထက်တဲ့တရားတစ်မျိုးပဲမဂ္ဂင်၈ပါးနဲ့ဖွဲ့စည်းထားတဲ့ဒီမတရားပေါ်လာပြီဆိုလို့ရှိရင်ပထမအဆင့်မှာလူရဲ့တဏ္ဍာမှာမှားရနေတဲ့အတွေးတွေလုံးဝရှင်းသွားတယ်မှားရနေတဲ့အတွေးတွေကိုအခြေခံထားတဲ့တဏ္ဍရတွေလည်းလုံးဝရှင်းသွားတယ်အဲ့ဒီအဆင့်ကိုသောတာပန်ဖြစ်တယ်လို့ဒီလိုပြောကြတာဟုတ်အမြင်မှန်သွားပြီ၊တဏ္ဍာကင်းသွားပြီ။သောတာပန်ဆိုတာအမြင်မှန်မှုနဲ့တဏ္ဍာကင်းမှုပဲ။အဲ့ဒီအမြင်မှန်မှုနဲ့တဏ္ဍာကင်းမှုလို့ဆိုတဲ့သောတာပတ္တိမဲ့လို့ခေါ်တဲ့သမ္မတ္တနိယမ။သာဝရမှန်ကန်ပြီးတော့မိမိဖြစ်လာတာနဲ့တကြိုင်နဲ့ကိုယ်ဆိုတဲ့အကျိုးတရားကိုထုတ်လုပ်ပေးတဲ့နေရာမှာခိုင်မာတဲ့မတရားကိုရရှိနိုင်ပေါ့ထို့တူပဲထိုအနေတဆင့်တက်ပြီးတော့ဝိပဿနာကိုအဆင့်မြင့်ပြီးတော့ကျွမ်းအားထုတ်လိုက်တဲ့အခါမှာ
တရားကင်းစင်ယုံနေမှာဘူးတွေ့တာစရာနှစ်သက်စရာလိုချင်စရာအာယုန်တွေနဲ့ပတ်သက်တဲ့တွေ့တာမမုန်းမှုတွေကိုမေပါပါအောင်ပြုလုပ်နိုင်စွာရှိတယ်စိတ်ထဲမှာအလိုမကျဖြစ်တဲ့မုန်းတိမှုတို့အာဃာတတို့စိတ်ထဲမှာအလိုမကျဖြစ်နေတဲ့အရာတွေကိုလည်းပဲရှော့ချပြစ်နိုင်တယ်ဆိုတဲ့သွားအတ္တိရှိတဲ့ဒုတိယအဆင့်ဖြစ်တဲ့သကာရဂါမိဘက်ကိုလည်းတရားတို့လို့ခေါ်တာပဲအဲဒီတဲ့အဆင့်ဝိပဿနာကိုတွုံးမြင်ပြီးတော့ကျင့်လိုက်တဲ့အခါကျတော့ကာမရာဂလို့ဆိုတဲ့မျက်စိကမြင်လို့နှစ်သက်စရာအာယုံပေါ်မှာနှစ်သက်တွေ့တာမှုနားကကြားတဲ့အသံပေါ်မှာနှစ်သက်စရာအသံတွေပေါ်မှာနှစ်သက်တွေ့တာမှုနှာခေါင်းကနမ်းရှူရတဲ့အနံ့ပေါ်နှစ်သက်စရာတွေပေါ်မှာနှစ်သက်တွေ့တာမှုလျာကအရသာခံရတဲ့နှစ်သက်စရာကောင်းတဲ့အရသာတွေပေါ်မှာနှစ်သက်တွေ့တာမှုခန္ဓာကိုယ်ကထိတွေ့နှစ်သက်စရာကောင်းတဲ့အရာတွေပေါ်မှာနှစ်သက်တွေ့တာမှုဆိုတဲ့ကာမရာဂဆိုတဲ့တဏှာတရားကိုလုံးဝဖယ်ရှားလိုက်နိုင်တဲ့စိတ်တတိရှိတဲ့အေးစိတ်ထဲမှာနှစ်သက်စရာမကောင်းတာတွေနဲ့ကြုံလို့ရှိရင်လည်းပဲဆန့်ကျင်ပြီးတော့မုံကြီးရွှန်ရှာတတ်တဲ့ဗျာပါဒလို့ဆိုတဲ့စိတ်ကိုရုပ်ပြည့်ဆင်းပြည့်ဖြစ်စေတတ်တဲ့သောတတရားကိုလည်းပဲအကျဉ်းချံမရှိအောင်ဖယ်ရှားပြနိုင်တဲ့ဆိုင်းရည်တတ္တိရှိတဲ့အနာဂမိမက်ဆိုတဲ့တရားတူးကိုလည်းပဲရရှိနိုင်တယ်ပေါ့အနာဂမိမက်ကိုလည်းသမ္မတ္တဒိယမသာဝရမံကံယုံမြမကမိမိဖြစ်လာတဲ့နောက်မှာအနာဂမိဖို့ဆိုတဲ့အကျိုးကိုထုတ်လုပ်တဲ့နေရာမှာလုံးဝသေချာတယ်ဒါကြောင့်မို့နိယမ။အေးဒစင့်တက်ပြီးတော့မိမိရဲ့ဝိပဿနာစွမ်းအားတွေကိုမြင့်လိုက်ပြီလို့ဆိုလို့ရှိရင်စိတ်ရဲ့အညစ်အကြေးလို့ခေါ်တဲ့ကြမ်းနေတဲ့အရာတွေကာမဂုဏ်အာယုန်တွေပေါ်မှာအကြွယ်တာပြတ်သွားတော့လဲတတန်းရှိကြမှုကိုဖြစ်စေနိုင်တဲ့တတန်းရှိကြမှုရှိကြတဲ့ရူပဘဝအရူပဘဝလို့ခေါ်တဲ့ဓမ္မဘုံတွေပေါ်မှာတွေ့တာမှုကမကင်းနေဘူးအဲ့ဒီတွေ့တာမှုတွေကိုလည်းပဲဟောဒီအနာဂါအရဟတမေပေါ်လာတာနဲ့တကြိုက်တဲ့လုံးဝဖယ်ရှားပြတ်နိုင်တယ်ဒါရမကဘူးမိမိရဲ့အရည်အသွေးနဲ့ပတ်သက်ပြီးတော့အထင်အမြင်ကြီးနေတဲ့မာနဆိုတာကိုလည်းဖယ်ရှားလိုက်နိုင်တယ်အာယုတခုပေါ်မှာစိတ်လေးပြီးတော့စိတ်လွင့်ပြန်နေတဲ့တမာရိသွမ်းအားကိုယောနေစေတတ်တဲ့ဥဒိစ္စဆိုတဲ့တရားတစ်မျိုးကိုလည်းဖယ်ရှားပြစ်နိုင်တယ်နောက်ဆုံးမှာသစ္စာလေးပါးကိုအမှန်မသိအောင်ဖုံးအုပ်ကာကွယ်ထားနိုင်တဲ့အဝိဇ္ဇာဆိုတဲ့အမောင်တရားကိုလည်းပဲလုံးဝဖယ်ရှားလိုက်နိုင်တယ်ဆိုတော့စိတ်ရဲ့အညစ်အကြေးတွေအားလုံးမှာပုံသွားအောင်လုံးဝစိတ်ဟာဖြူခွေးသွားအောင်ဖြစ်ပေါ်စေနိုင်တဲ့ရတ္တမေလို့ခေါ်တဲ့သမ္မတ္တနိယမကိုလည်းတရားဓုလို့ပဲခေါ်တယ်အဲ့ဒါဟာတရားဓုထဲမှာတော့အရှင်းမြင့်ဆုံးတရားဓုပေါ့သမ္မတ္တနိယမတဲ့သမ္မတ္တဆိုတဲ့စကားလုံးကမှန်ကန်တယ်သာဝရမှန်ကန်တယ်နိယမဆိုတာမိမိဖြစ်ပေါ်လာပြီးနောက်အကျိုးတရားကိုထုတ်လုပ်တာလည်းပဲအခိုင်အမာဖြစ်တယ်အဲ့ဒီအနေထားနဲ့ခေါ်ထားတဲ့တရားဓုတွေတရားနာရင်းနဲ့ဘယ်လိုပုဂ္ဂိုလ်တွေရနိုင်သလဲဓုတွေရောရနိုင်သလားဘုရားမြတ်စွာကအင်ဂုတ္တရနိကေမှာသမတ္တနိယမသုံးဆိုပြီးတော့၆သုတ်ဟောထားတာရှိတယ်။အဲဒီအင်ဂုတ္တရနိကေမှာလာရှိတဲ့
都超多干的比了，冲到比了，过一了一个的，没打架呀啊！如来如来嘛，那七根教你啊个啥比了现在呀？这样的个人类的不够嘛？啊，一起走七根七根八根。那维巴卡瓦拉纳达亚他们那个多好的，啥贝鲁叫啦？维巴卡瓦拉纳鲁说的，干业就是吃的，设备经验没的，哦，这老表有那个么现在有，维巴卡瓦拉纳说的，设备在的，就这样的，不但那么不是这样。哎，那巴来了是不是？我一路跑哇，巴来啥？哪一路表演？不里得里那啥？不里得里谁可怜那啥嘞？哎，你不里得里谁可怜嘛？路哪里？你那表演啊？路哪里？你那不里得里谁个？古庙西的？那么这个？阿罗巴阿罗达阿摩哈苏的，高面的七里高里龙王马巴的，格里德里世界的苦，苦多也九片路，苦得拉五百六了考的，得到开马西他的，给住那里双阿里那边的阿罗巴阿罗达阿摩哈苏的。啊，开嘛地上来呢，算阿里都慢慢扒了。沙贝路表路是五百卡当地人呐，阿黑古德拉五百五百卡当地人呐，谁都看。艾里这个里哈，鲁达里也不话过，艾里这个里呢，三点来哈就休息了哈。哎，我们看当地人呐，古德拉维贝塞克里呢，把我这口沙茶的不够也吃那个不落去了噻。你跟我那个那个，也老棒了，也是干了，拿菜拿了，送啊，我脑子接受了。路也路去哪里没路？喏 ，blind from birth， 为了钱啊，你傻逼了。这里是也，这里是个丑陋的孤独感也，阿彪木匠，阿彪你的孤独感也就是骗路，也是明明的不够骗了，哪么家的不够骗了？算啊，哪么讲？是俺们表奶奶不公平。跟你讲些，这里这个年轻人在讲，刚表的啦，手表的啦，这种快枪对那种没事了啊。年一年对的，要家里的不公平的，第六不公平嘞，有的人嘛对那嘛的，几个人去对的，哎。那对于讲过领导那家的，下的，一般下的个老表里边，怕出的路，伢出的，啊，有也修长个表没收了是，出的木的可不撇，你跟我那嘛出的木撇的一段讲，可不够哈，也是么讲，那么讲，从俺那么家撇的。有白马进来买是多钱？那里路秋天木桥路，这帮山里个对里边，你说不呀个？那里路秋天的爬墙来的是哪个套边？秋天木古咯，记录边下的不？哎，那里秋天的爬墙秋天呀，都是多钱？干的呀叫秋天嘛，哦，这里没别的，那你看那在个干没？哎，这里路呢，把我沙滩的布谷收了钱呢。
Eri buwa ma, diyaru yabu sra, mamyo lene do. Mamyo lene. Di buwa sra, mamyo lene ada. Di buwa ma tu. Pinya di neve pshisi. Josa ato lu, pinya di neve pshisi. Riga acheni ma bibi medu. Lila me, diyaru ma u nayu me soi. ဒီဘုက္ခုဟာဒုတိယဘဝမှာအဆင့်မြင့်တဲ့ပုဂ္ဂိုလ်ဖြစ်လာနိုင်ပါတယ်ဒီဘဝအတွက်ကတော့ညောင်းနေတဲ့မရှိဘူးဒီဘဝမှာဘုဒ္ဓကောင်းမှုတွေလောက်ပြီးတော့ပါရမီကုသိုလ်တွေကိုစီးပုမယ်မိမိတဏှာတစ်ပိုင်းလောက်မယ်ဆိုလို့ရှိရင်ကတော့ဒုတိယဘဝမှာသူ့မှာတရားတို့ရနိုင်တဲ့အခြေအနေတွေရှိပါတယ်လူမပြောပါနဲ့မြတ်စွာဘုရားလက်ထက်တော့က ဟာကလေးတကောင်တော်မှပဲသံသတ္တဝါဆိုတာဒီတဲ့နေကြတယ်သူ့ရဲ့သရေစိတ်ဘာဖြစ်လို့သူ့ရဲ့သရေစိတ်ကိုထုတ်လုပ်တာကအကုသိုလ်ကထုတ်လုပ်တယ်အဲ့ဒီသံသတ္တဝါလေးဟာမြတ်စွာဘုရားတရားဟောနေတော့အတန်ပေါ်မှာအာယုံစိုက်ပြီးတော့ကြည်နူးနေတဲ့စိတ်လေးနဲ့သေသွားတဲ့အခါလက်ပြရောက်တယ်။အော်ဒုတိယဘုရားလက်ပြရောက်တဲ့အခါကျတော့ကောင်းမြတ်တဲ့သရေစိတ်နဲ့ဘဝကိုစတင်လိုက်သည့်အတွက်ကြောင့် ဒီဟိတ်ပဋိသရေနေလိုက်တော့မြတ်စွာဘုရားတရားဟောလိုက်တာနဲ့ချက်ချင်းပဲသောတပတ္တိမက်ဆိုတဲ့တရားတွေကိုသူရပါဘူးဒုတိယဘဝမှာရပါမယ်အဲ့ဒါကြောင့်မို့လို့ဒီဘဝမှာအဟိတ်ပဋိသရေနဲ့လူဘဝရလာလို့အခြေအနေမပေးစိတ်ဓာတ်ကြဖို့မဟုတ်ဘူးကုသိုလ်ကောင်းမှုအကျိုးသာလောရမယ်လုပ်လို့ရှိရင်နောက်ဘဝမှာအခြေအနေကောင်းတစ်ခုရလာနိုင်ပါတယ် ဒီဆိုလိုတာကတော့အခုပြောတဲ့ဝိပါကဝရဏစုပိတ်ထားတဲ့သရေစိတ်ကြီးပေါ့အဲ့ဒီသရေစိတ်ကြီးရဲ့စုပိတ်မှုကိုခံထားတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာတရားထူးရဖို့ဆိုတော့မျှော်လင့်ချက်မရှိဘူးဘုရားနဲ့ဘယ်လိုတွေ့တွေ့တရားတွေဘယ်လိုနာနာမျှော်လင့်ချက်မရှိဘူးသို့တော့ဘုရားနဲ့တွေ့တရားနာရင်ဒုတိယဘဝမှာအနိကမျှော်လင့်ချက်ရှိတယ် ဒီဘဝမျောလင့်ချက်မရှိလို့မလုပ်ဖဲနေလို့ရှိရင်တော့ပို့ပို့ပြီးခွေးသွားနိုင်တယ်ပေါ့ဒီကောင်းပြီဒါကလူသားတွေမှာအញ្ញံဆုံးလူသားတယောက်ကိုပြောပြအဲ့တချို့လူသားတွေကြတော့သူလောက်အခြေအနေမဆိုးဘူးအခိုင်အမာဖြစ်တဲ့အလောဘတို့အရောသတို့တဲ့အခြေအနေကောင်းနေသူ့စိတ်ထဲမှာ သရေစိတ်ထဲမှာပါလာတယ်အလောဘအရောသဆိုတဲ့အခြေအနေကောင်းနှစ်ခုပါတဲ့သရေစိတ်ကိုဒွိဟိတ်ပရိသရေစိတ်လို့ခေါ်တယ်ဒွိဟိတ်ပရိသရေစိတ်အဲ့ဒီအခြေအနေကောင်းနှစ်ခုနဲ့သို့တော့အမောဟဆိုတဲ့ဉာဏ်မပါဘူးဉာဏ်မပါတဲ့ဒွိဟိတ်နဲ့ပရိသရေနေထားတဲ့ပုဂ္ဂိုလ်ဟာလည်းပဲသူ့ရဲ့သရေစိတ်ရဲ့စုပ်ပိတ်မှုကြောင့် ဒီဘဝမှာတော့တရားတို့တရားမြတ်ရဖို့မျှော်လင့်ချက်မရှိသေးဘူး။သို့သောခုနပုဂ္ဂိုလ်နဲ့စာရင်သူကအများကြီးတော်တယ်လို့ပြောရတယ်။ဒွိဟိတ်ပရိသေရေအဲ့ဒါကိုဝိပါကဝရဏလို့ခေါ်တယ်။အာဟိတ်ပရိသေရေစိတ်ရဲ့ဒွိဟိတ်ပရိသေရေစိတ်ရဲ့လူတွေမှာပရိသေရေနေတာဟောဒီပရိသေရေစိတ်၅မျိုးနဲ့ လူဘဝကအစာပြုတ်ခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်သည်တရားထူးရနိုင်တဲ့ပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လဲအာလောဘအာရောသအမောဟလို့ခေါ်တဲ့တိဟိတ်လို့ခေါ်တဲ့ဖိတ်သုံးမျိုးနဲ့ရှင်တွဲလာတဲ့သရေစိတ်၄မျိုးတည်းကတစ်ခုခုနဲ့ပရိသေရေနေလာတဲ့ပုဂ္ဂိုလ် ဒါလို့ပြောရင်တိဟိပရိသေရေနေတဲ့ပုဂ္ဂိုလ်ပေါ့တိဟိပရိသေရေနေတယ်ဆိုတာကုသကံကအချိန်ကောင်းတဲ့အတွက်ကြောင့်သူ့ရဲ့အကျိုးစိတ်ထဲမှာအတိညာပါလာပင်ကိုအတိညာကမျိုးစိတ်တန်တန်ပါလာတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်မျိုးဟာဒီဘဝမှာအချိန်ကောင်းနိုင်လို့ရှိရင်
တရားတရားမြတ်ရတော့မယ်နော်ပင်ကိုအခြေအနေကောင်းသွားပြီအဲ့ဒီပုဂ္ဂိုလ်မြတ်စွာဘုရားကတရားဟောတော့မယ်ဆိုရင်ကြည့်တယ်လူတယောက်ရဲ့ဥပနိဒ္ဒယသံပတ္တိတဲ့အားကြီးတဲ့အကြောင်းတရားတွေသူတဏ္ဍမှာရှိသလားလို့ကြည့်တဲ့အခါဘာကိုကြည့်တာတော့လို့မေးလို့ရှိရင်သူ့ရဲ့သရေစိတ်ဟာဘာလဲအေးတိဟိပတိသရေဆိုလို့ရှိရင်တော့တိဟိပတိသရေ၄ခုတည်းကတစ်မျိုးမျိုးနဲ့ဘဝကိုစခဲ့ပြီဆိုရင်သူပုဂ္ဂိုလ်ဟာတရားတို့တရားမြတ်ရနိုင်တဲ့အခြေအနေကောင်းရှိတယ်လို့ပြောရတယ်သို့တော့ဒါနဲ့လုံလောက်ကလားဆိုမလုံလောက်သေးဘူးတော့ဒါအခြေခံကိုပြောတာအဲ့ဒါနဲ့တရားတို့တရားမြတ်ရနိုင်သွားပြီဘာဖြစ်လို့လဲဆိုရင်ကုသကံရဲ့အကျိုးဆိုတဲ့ဒရေစိတ်ရဲ့ဆုံးပိတ်မှုကိုမခံရဘူးတဲ့အဲ့ဒီပုံပေါ်။ဒါကြောင့်မို့လို့လူ့ဘဝစထားတာတိဟိပတိတရေနဲ့စထားသည့်အတွက်ကြောင့်သူပုဂ္ဂိုလ်သည်တရားတို့ရနိုင်တဲ့ပုဂ္ဂိုလ်လို့ဒီလိုသတ်မှတ်တယ်။အဲ့လိုတရားတို့ရနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့ဒီစုပ္ပံမှာအခြေအနေကောင်းနေလို့အသေးတယ်။ကောင်းမြတ်တဲ့အခြေအနေတရားဟန်လည်းပဲပြည့်စုံသွားတတ်သေးတယ်။ဒါတွေကသတိထားရမယ့်အချက်တွေပေါ့။အထောက်အကူပြုရမယ့်အခြေအနေတွေအများကြီးလိုသေးတယ်။ဘာတွေလိုအပ်တယ်လဲဆိုလို့ရှိရင်ယုံကြည်ချက်သရတရားရှိဖို့လိုတယ်။တိဟိပရိသေရေနေထားတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့ယုံကြည်ချက်သရတရားမရှိတဲ့ပုဂ္ဂိုလ်တဒါဆွမ်းအားတွေညှော်နေပြီတဒါဆွမ်းအားရဲ့ဆွမ်းဆောင်မှုမပါဘူးဆိုလို့ရှိရင်သူပုဂ္ဂိုလ်ဒီသူတော်သူမြတ်ထံသွားမှာမဟုတ်ဘူးစိတ်ကမှာမဟုတ်ဘူးသူတော်သူမြတ်မစိတ်ကလို့ရှိရင်သူတော်ကောင်းတရားကိုနာရမှာမဟုတ်ဘူးသူတော်ကောင်းတရားကိုမနာရလို့ရှိရင်တရားဓုရနိုင်တာမဟုတ်ဘူးကြည့်နော်ရှင်သာရိပုတ္တရာမထေရဆိုတာလောကမှာမြတ်စွာဘုရားကလွယ်လို့ရှိသူ့လောက်ပညာထက်တဲ့ပုဂ္ဂိုလ်ရှိဘူးဘလောက်ပဲပညာထက်နေနေအခြေအနေကောင်းတစ်ခုမပေးသေးတဲ့အခါသင်္ဆရာပရိဘိုက်ဆိုတဲ့ဆရာကြီးထံတပည့်ခံပြီးတော့ဘာမှရေရေရာရာမရှိတဲ့ဝါဒကြီးကိုလက်ခံထားအမရဝိခေပတဲ့ဝါဒအဲ့ဒီအမရဝိခေပဝါဒဆိုတာရှောင်းကိန်းဝါဒဘယ်လိုမှခံလို့မရဘူးသူကမေးမယ်ဒါကုသိုလ်လားလို့မေးကုသိုလ်လို့လည်းမဆိုလို့ပါဘူးဒါပြင်ကုသိုလ်မဟုတ်ဘူးလားလို့မေးရင်မဟုတ်ဘူးလို့လည်းမပြောပါဘူးဒါပြင်တချို့ဟုတ်တချို့မဟုတ်ဘူးလားအဲ့ဒါလို့လည်းမဆိုလို့ဘူးဟောအမတန်ဘယ်အရာကိုမှယက်တီနိုင်စွမ်းမရှိတဲ့ဝါဒကိုလက်ခံထားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့တပည့်အဖြစ်ခံပြီးတော့ဥပဒိတပြပိုက်ဘဝမှာနေခဲ့ရတယ်။သို့သောပညာထက်မြင့်တဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ဒီတဲ့ထူချားတဲ့တရားထူရှာတဲ့သူ့မှာရှိရမယ်ဆိုတဲ့ယုံကြည်ချက်တထာဆွမ်းအားရှိရှိသည့်အတွက်ကြောင့်ပင်စဝဂိ၅ပါးတဲ့ကရှင်အတ္တသိကိုမြင်လိုက်တာနဲ့ဒီပုဂ္ဂိုလ်တဏ္ဍာမှာတရားထူရှိကိုရှိရမယ်သူဉာဏ်စွမ်းနဲ့သိတယ်။နောက်ကနေလိုက်သွားတယ်လိုက်သွားပြီးတော့မေးတယ်ဘယ်ပုဂ္ဂိုလ်ရဲ့တရားကိုနှစ်သက်တယ်လဲဘုသူ့ကိုယေရှုပြီးတော့သာသနာပေါင်းဝင်လာခဲ့တယ်လဲယဟန်ဖြစ်လာခဲ့တယ်လဲစတဲ့မေးခွန်းတွေမေးတယ်မေးပြီးတဲ့အခါကျတော့အရှင်ဘုရားရဲ့ဆရာဝါဒကိုပြောသားမှာအဲ့ဒီမှာရှင်အတ္တစီကအတူချုံးပြီးပြောလိုက်တာသူပြောတာသစ္စာ၄ပါးပဲပြောတာပဲလေဗရာရှိတဲ့ဂါထာလေးတစ်ပုဒ်ပြောတာယေဓမာဟိတုပ္ပဘောတေတံဟိတုံတထာဂတောအာဟဆိုတဲ့ဒီစကလုံးလေးအဆုံးမှာတရားလို့ရပါလားလောကမှာအကြောင်းကြောင့်ဖြစ်တယ်ဆိုတဲ့သဘာဝတရားတွေရှိတယ်အဲ့ဒီသဘာဝတရားတွေကိုလည်းမြတ်စွာဘုရားဟောတယ်ဒုက္ခသစ္စာကိုဟောတယ်လို့ပြောတယ်အဲ့ဒီသဘာဝတရားတွေမှာဆံရအကြောင်းတရားတွေရှိတယ်အဲ့ဒီအကြောင်းတရားကိုလည်းမြတ်စွာဘုရားဟောတယ်အကြောင်းနဲ့အကျိုးဟောပြလိုက်တာနဲ့တရားနဲ့အမြင်မှန်ရသွားတယ်သံသယာကင်းသွားတယ်ဟောတရားလူချက်ချင်းရသွားတယ်နော်
ဘာဖြစ်လို့လဲဆိုရင်သူတဏ္ဍာမှာရှင်သာရိပုတ္တရာမထေရဟာတိဟိပရိသေရေနဲ့ပရိသေရေနေခဲ့ဒုဝါကိုစခဲ့ဒုဝါစပြီးတော့လောကကြီးမှာသေဆုံးခြင်းဆိုတာရှိလို့ရှိရင်သေခြင်းကိနဲ့တရားဆိုတာရှိကိုရှိရမယ်လို့ယုံကြည်ချက်ပြန်ထန်တယ်ဒါကြောင့်မို့သေခြင်းကိနဲ့တရားကိုလိုက်ရှာ ယုံကြည်ချက်တရားရှိရှိတိအတွက်ကြောင့်သူတော်သူမြတ်ကိုစီကတ်ခြင်းအသတိလို့ပုဂ္ဂိုလ်နဲ့တွေးလိုက်တွေးလိုက်တော့ထိုးရှင်အသတိခံကားနေပြီးတော့တရားဓမ္မကိုနားလဲရတယ်ဆိုတော့ဒုတိယသရတရားရှိတယ်ဆိုတဲ့အခြေအနေကောင်းတစ်ခုကနေဆက်နေပြီးတော့သူတော်ကောင်းတရားကိုစီကတ်ခြင်းသူတော်သူမြတ်ရဲ့တရားကိုနာယူခြင်းလို့ဆိုတဲ့ အခြေအနေကောင်းနေထပ်ပြီးတော့ကိုးလိုက်တဲ့အခါတရားလို့ရသွားတာပဲ။ဒါကသရတရားရှိဖို့လိုအပ်တယ်ဆိုတာတခုပြောတယ်နော်။ပံပိုးပေးလို့လိုအပ်။အကယ်၍သာယုံကြည်ချက်မရှိဘူးဆိုလို့ရှိရင်ရှင်အသက်ရှိကိုတော့တွေ့မှာမဟုတ်ဘူး။မတွေ့ရင်ရှင်အသက်ရှိရှင်းပြတဲ့သစ္စာတရားကိုသိလိုက်မှာမဟုတ်ဘူး။မသိလို့ရှိရင်တရားလို့ရဖို့မရှိဘူးပေါ့။အကြောင်းကျဆို နောက်တစ်ခုကပါလဲလို့ဆိုရင်ပြင်းထန်တဲ့ဆန္ဒတရားတို့တရားမြတ်ကိုလိုချင်တဲ့ဆန္ဒရှိဖို့အမြဲတမ်းအရေးကြီးတယ်လောကမှာလူတွေကကုသိုလ်ကောင်းမှုလုပ်ပြီးမဲ့ဖို့နိဗ္ဗာန်ကိုရရပါလို့ဤလို့ဆန္ဒကိုထုတ်ဖော်ပြီးဆုတောင်းနေကြတာတို့ရတခုလို့လုပ်နေတယ်တကယ်လိုချင်တဲ့ဆန္ဒလားလို့ ကိုယ်ဆန္ဒဟာတကယ်ပြင်းထန်တယ်လားမရရအောင်ရှာမယ်ဆိုတဲ့စိတ်နဲ့လားလို့ပြေးလိုက်လို့ရှိရင်တော့နော်သင်္ကသာဆရာတော်ကြီးရဲ့စကားပုံတွေကမန္တလေးကဈေးတောင်ကငမောင်နိဗ္ဗာန်ရခြင်းတယ်လို့ပဲဖြစ်မှာပဲနိဗ္ဗာန်ပို့မလို့လာခေါ်တဲ့အခါကျတော့မဖြစ်သေးဘူးအိမ်ပြန်တိုင်ပင်တာလို့ဘာလို့ဖြစ်ပေါ့ဆန္ဒကလေ အင်းကအမျိုးသမီးကလိုက်သွားလို့ဆိုတဲ့အခါကျတော့ဟာစဉ်းစားအောင်နင်တယောက်တည်းဖြစ်ပါမလားဖြစ်ပါလေရှင်ငယ်မနေပါနဲ့ဆိုတဲ့အခါမင်းမစဉ်းစားလဲငါတော့စဉ်းစားရအောင်ပါစုတောင်းတာတော့နေစဉ်စုတောင်းနေတာပဲအဲ့တော့ဆန္ဒပြင်းထန်မှုမရှိသေးဘူးဆိုတဲ့ဖြင့်ရှားတယ်ပေါ့အဲ့ဒါလို့ဆန္ဒပြင်းထန်ပြီဆိုလို့ရှိရင်လည်းပဲတရားတို့ရဖို့အတွက်အထောက်အကူတွေအများကြီးဖြစ်ပါလေ နောက်တစ်ခုကဘာလိုအပ်တယ်လဲဆိုလို့ရှိရင်တရားနာပြီးတော့အသိပညာမြင့်မားအောင်လုပ်ဖို့လိုအပ်သေးတယ်။ဉာဏ်ဉာဏ်သေးဆိုတာသူ့တဘာဝကအခြေအနေပေးထားပြီမဲ့လို့ဒါများလို့ပဲမသေးဘူးဆိုရင်ချက်ပါမချက်နိုင်ဘူးသွေးပေးရပင်ကိုက ဒါအသွာပန်းလာပြီမဲ့လို့ကြောက်ပေါ်တင်ပြီးတော့ဥပေးမှဒီသားတော်ဟာပို့ထက်ထို့တူပဲလူရဲ့ဉာဏ်ဉာဏ်သွေးဆိုတာအတိညာနဲ့ထက်လာအောင်ရှင်းလေဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အဘိဓမ္မာတရားကိုလေ့လာပြီးဘိဓမ္မာလေ့လာတဲ့ပုဂ္ဂိုလ်တွေသိပြီးဆရာအဘိဓမ္မာမဟာသိပ္ပံသွားပြီးတော့ဘိဓမ္မာသင်္ကန်းတွေတက်ပြီးကိုဉာဏ်ဉာဏ်သွေးပေါ်မှာထပ်ဆင့်ပြီးတော့ဒါနဲ့ ကြောင်တဲ့ထိပ်ပြီးတွေးလိုက်တယ်လို့ပဲတရားအသိတွေရှင်းတယ်ရှင်းလာဉာဏ်တွေဟာထက်တယ်ချက်ပင်ကောကဉာဏ်ထက်ပြီပဲလို့မတင်ဘူးဆိုရင်မတတ်တာပေါ့ဘယ်တတ်မလဲအဘိဓမ္မာသင်္ဏမတက်သေးလို့ရှိရင်အဘိဓမ္မာတတ်မှာမဟုတ်ဘူးဒါကတော့သိချင်အခုတရားနာနေတာတွေလည်းပဲပညာကိုစီးဘူးနေတာလို့ပဲပြောရ သာသင်နေတာနဲ့တရားနာနေတာဟာတူတူပဲသင်ယူနေတာကြီးပဲဟုတ်လား။သာသင်နာလည်းပဲနားထောင်ရတာပဲ။တရားနာတာလည်းပဲနားထောင်ရတာပဲ။ဘာအတွက်လုံနေကြတာတုံးလို့မေးလို့ရှိရင်ဉာဏ်ဉာဏ်သွေးတွေထက်အောင်လုံနေကြတာ။ဒါကြောင့်မို့အာလဝကကြီးကိုမြတ်စွာဘုရားဟောတဲ့အခါမှာဒီအာလဝကဘီလူက သူမိဘတွေကကသဗ္ဗဖျားစီကသင်ပြီးတော့ထားတဲ့မေကွန်ပု္ပ္ပစာလေးကိုကိုကိုလည်းမေးကြည့်ပေါ့။ဒ
ပြာကသင်ပေးထားတဲ့အမေနဲ့အဖြေကလေးတွေမှာကထံတုလဘတိပညာပညာကိုဘယ်လိုလောက်ရအောင်လုပ်ရမလဲပညာကိုဘယ်လိုနည်းနဲ့ရနိုင်တယ်လဲမြတ်စွာဘုရားကအဖြေပေးတယ်သုတ္တတာလဘတိပညာမြင့်သင်ခြင်းနဲ့စိတ်နားထောင်ခြင်းနဲ့စိတ်တရားနာခြင်းနဲ့စိတ်တရားဓမ္မကိုလေ့လာတိုက်စားခြင်းသင်ခြင်းနဲ့စိတ်ရှိပညာရပါလေ အခြေခံကိုပြောလိုက်တာဗျာအရေးကြီးဆုံးကဒီတရားပွဲသွားပြီတရားနာခြင်းတဲ့စိတ်ဆိုတဲ့စိတ်ဟာအရေးကြီးဆုံးပဲပေါ့ဒီတရားပွဲသွားမှုမှာစိတ်မရှိဘူးဆိုလို့ရှိရင်တရားပွဲကရတဲ့အသိဉာဏ်ဘယ်လိုလုပ်ရမရနိုင်ဘူးเนาะထို့တူပဲဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့နည်းနည်းခက်ခဲလာတဲ့အဘိဓမ္မာတရားတွေကိုသိခြင်းတဲ့စိတ်မရှိဘူး အချိန်မပေးနိုင်ဘူးဆိုပြီးတော့ဒီဝိဆိုင်ရာဝိဓမ္မာမဟာသိပ္ပံတို့ထို့သူဝိဓမ္မာသင်္ကန်းတွေတို့မတက်ဘူးဆိုလို့ရှိရင်တပိဓမ္မာနဲ့ပတ်သက်တဲ့ပညာရပါမလားမရနိုင်ဘူးတဲ့။ဒါကြောင့်မို့လို့ပညာရအောင်လည်းလုပ်ဖို့လိုသေးတယ်။သတိစိတ်လေးကတော့ကောင်းပါလေ။တကယ်ကောင်းတဲ့တိဟိပရိသေတွေနဲ့နေတယ်။လူဆိုတာစဉ်းစားကြည့်နော်။ ဒီဟိပရိသေတွေနဲ့နေပြီးတော့သတိစိတ်ကအခြေအနေကောင်းပြီမဲ့လို့စာဝတ်နေရေးအသက်ရှည်ရေးနဲ့ကိုယ်အရေးဒီရေးတွေနဲ့အချိန်ကုန်သွားလို့ရှိရင်ရထားတဲ့အခွင့်အရေးကဘာမှအသုံးဝင်သွားမှာမဟုတ်တော့ဘူး။တရားသူတရားမြတ်ရဖို့အတွက်အခြေအနေပေးမှာမဟုတ်ဘူး။နော်။ဒီဟိပရိသေတွေနေထားပြီးတော့ခုနက တဏ္ဍာဆိုတဲ့စွမ်းအားတွေဆန္ဒဆိုတဲ့စွမ်းအားတွေပညာဆိုတဲ့စွမ်းအားတွေဓာတိထက်မှအခြေအနေကောင်းရှိမှတရားဓမ္မနာလို့ဟောတရားသူဆိုတာရနိုင်တယ်တဲ့ဒီလိုပါနော်။ဒါမြတ်စွာဘုရားကတမတ္တနိယမသုတ်ပါဒီတိုင်းပဲဟောထားတာပါ။ဒီတိုင်းပဲဟောထားတာ။အခြေအနေကောင်းတွေအမြဲတမ်းအရေးကြီးတယ်ဟော။အေးအမြဲတမ်းကောင်းတဲ့အခြေအနေကောင်းတွေကို မိမိကိုယ်တိုင်ရဲ့ဒီမကောင်းတဲ့မိတ်ဆွေနဲ့ပေါင်းပြီးလို့ဖြစ်စေမိမိရဲ့စိတ်ထားယုံညံ့လို့ဖြစ်စေကောင်းမြတ်တဲ့အခြေအနေတွေပျက်စီးဆုံးရှုံးသွားတာမျိုးလည်းရှိတတ်သေးတယ်။ဒါတတိထား။ဘလောက်အခြေအနေတွေကောင်းထားပြီမဲ့လို့ထိုပုဂ္ဂိုလ်တယောက်ဟာဆုတ်ပိတ်ထားအရာဝတ္ထုနှစ်ခုရှိသေးတယ်။အမတန်ကြောက်စရာကောင်းတဲ့ဆုတ်ပိတ်မှုနှစ်ခု။ အဲ့ဒီဆုတ်ပိတ်မှုနှစ်ခုဝင်လာလို့ရှိရင်တော့ဘယ်လိုတိဟိပရိသေတွေနေခဲ့တယ်ကတရားဓမ္မတွေဘယ်လိုကျင့်ကျင့်တရားဘယ်လိုနာနာတရားတို့တရားမြတ်ဒီဘဝမှာမရနိုင်တော့ဘူးတဲ့အခြေအနေကောင်းကြီးပြည့်စည်သွားတယ်ဒါကဘယ်သူဖြည့်စည်တာလို့ဆိုပုဂ္ဂိုလ်တိုင်းဖြည့်စည်တိုင်းအဲ့ဒါကဘာလဲလို့ဆိုကမ္မဝရဏကာစီပိတ်ဆုတတ်တဲ့အကုသို့ကံလုံးမိသွားလို့ရှိရင် ဒီဘဝမှာအခြေအနေကောင်းနေအကုန်လည်းလို့ဆုံးရှုံးသွားတယ်။အားလုံးသိကြတဲ့အတိုင်းကမ္မဝရဏသုတ်ပိတ္တတဲ့ခန္ဓာရဆိုတာပါလေ။အမေကိုဒေါသနဲ့တတ်မိတာ၊အဖေကိုဒေါသနဲ့တတ်မိတာ၊မက်ထရီ၊မက်ထရီဆိုက်၊ပေထရီဆိုက်တို့နော်။အမေတတ်တာတို့အဖေတတ်တဲ့မာတုကာရကကံ၊ပိတုကာရကကံကျူလွန်တာ။ဒေါသစိတ်နဲ့ဉာဏ်နာပုဂ္ဂိုလ်တတ်ဖြတ်မိတာ။ ပြမလိုတဲ့စိတ်နဲ့မြတ်စွာဘုရားဉာဏ်ရသွေးစိမ့်တည်သောအောင်လုံးမိတာတန်ခါသင်းခွဲအောင်အင်္ဂါတွေကွဲပြဲသွားအောင်တန်ခါသင်းခွဲတဲ့ကံကိုလုံးမိတာပင်စအာနန္ဒရိယကံမလို့ခေါ်တယ်အာနန္ဒရိယကံမလို့ဆိုတာသေဒီဤအချားမဲ၌သေချာပေါက်ဒီကံကအကျိုးပေးမှာမြေကြီးလက်ခတ်မလွဲဘူးအဲ့ဒီငါးမျိုးကတော့ သူတို့ကိုဖယ်ရှားပြစ်နိုင်တဲ့ကံဆိုတာမရှိဘူး။ဒုတိယဘဝမှာသူတို့ကနေရာယူထားပြီးသား၊ဥပီးသား register လုပ်ပြီးသားဖြစ်သွားပြီမရတော့ပြန်ပြီးတော့ပြင်လို့မရတဲ့ကံမျိုးပဲ။ဒုတိယဘဝမှာတော့ဧကန္တသူ့ရဲ့ reset ကိုခံရမှာပဲ။အဲ့ဒါကိုအာနန္ဒရိယလို့ကံလို့ခေါ်တယ်။သေဒီဤအချားမဲမှာသေချာပေါက်နော်
အမကလှုပ်ထားတဲ့အတိုင်းပဲဂရန်တီပေးထားတယ်လို့ပဲတေချာဖို့ကောင်းတဲ့ဘဝကိုပို့ပါအဲ့ဒီကံမျိုးနဲ့သုတ်ပိတ်မှုခံလိုက်ရပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာခုနပြောတဲ့မိမိရဲ့သတိကိုတိဟိပရိသတ်တွေနဲ့ဘယ်လိုပဲစခဲ့သူပုဂ္ဂိုလ်ဟာဒီဘဝမှာတရားလူတရားမြတ်အရာကိုဖြည့်တော့ဘာလဲမိမိရဲ့လောက်ရကြောင်အခြေအနေကောင်းတရားပြည့်စည်သွားတယ်လူတွေရဲ့ပဂတိအနေထားတစ်ခုကိုကြည့်ကြည့်ပေါ့ကံကပေးလိုက်တဲ့မျက်စိလေးနှလုံးမတော်တဆကံမကောင်းအကြောင်းလားလို့မျက်စိနှလုံးဟာထိခိုက်ပြီးတော့ဓာယာရပြီးဆုံးရှုံးသွားတဲ့ဆိုရင်ဒီဘဝမှာပြန်ရနိုင်မှာမလားရနိုင်ဘူးအဲ့ဒါလိုပဲဒီပြမှုတွေတဲကတခုခုကျွလွန်မိပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကမျောလင်းချက်မရှိတော့ဘူးဒီဘဝမှာအချင်းဒီကောင်းနေအလုံးပျက်စီးသွားတဲ့ပြင်နောက်ဘဝမှာမကောင်းကျိုးခံရမှာကတေချာဘောဖြစ်သွားပြီဒီလိုပြောတယ်နော်အဲ့ဒါကိုကာမဝရဏလို့ခေါ်တယ်နောက်တစ်ခုကရှိသေးတယ်ဘလောက်ပဲတရေစိတ်ကအတိညာဉ်နဲ့ဥသိပြီးတော့ညာနာတံပယုတ်တိဟိပတိတရေနေခဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိလေသာဝရဏလို့ခေါ်တယ်အညစ်အကြေးတွေစုပ်ပိတ်ထားတဲ့ကိလေသာဒီနေရာမှာကိလေသာဆိုတာတခြားဟာကိုပြောတာမဟုတ်ဘူး brown view လို့ခေါ်တဲ့မှားယွင်းတဲ့အယူဆတရားကိုပြောအဲ့ဒီမှားယွင်းတဲ့အယူဆတရားကိုလက်ခံထားလိုက်ပြီမှားယွင်းတဲ့အယူဆတရားကလည်းအခိုင်အမာဘုရားဟောလို့မရတော့တော့အောင်ခိုင်မာသွားတဲ့မာယွင်မှုပေါ့ဆိုပါစို့ခုနကသင်္ဇယပြပိုက်ကြီးဟာသူ့ဝါဒသူမှန်တယ်လို့ယူဆတယ်ရှင်သာရိပုတ္တရာတို့ကဆရာကြီးကိုကျေးဇူးတင်လို့ဘုရားစီလိုက်ခဲ့ဖို့ခေါ်တာမလိုက်ဘူးလေသူကဘာပြောတော့ဆိုရင်နောက်ဆုံးမှာခေါ်ခြင်းမကခေါ်တဲ့အခါကျတော့ဒီလောကမှာပညာရှိတဲ့လူမိုက်ဘယ်သူကများတော့ဆိုတော့လူမိုက်ကများပါတယ်အေးမင်းတို့ပညာရှိတွေသွားကြပေါ့လူမိုက်တွေကလည်းနေရေးလိမ့်မယ်ပေါ့အဲ့လောက်ထိအောင်ကောင်းပါတာနော်တခြားမိစ္ဆာယူဝါဒရှိတဲ့ပုဂ္ဂိုလ်တွေလည်းကြည့်အောင်လေဂုဏကသမားကလည်းကုသိုလ်ဆိုတာမရှိဘူးကုသိုလ်ဆိုတာလုံးလို့ကိုမရဘူးအကုသိုလ်ဆိုတာလည်းမရှိဘူးလုံးလို့ဖြစ်တဲ့အရာမဟုတ်ဘူးဆိုတဲ့အကရိယဝါဒဆွဲကင်ထားတာဘသူပြောလို့မှသူယူဝါဒတော့မှမဟုတ်ဘူးမဂ္ဂလိကောသလာကြည့်ရောမလားသူကလည်းအေးတတ္တဝါတွေစင်ကြေဖို့ဖြူစင်ဖို့ဆိုတာဘာကြောင်းမှမရှိဘူးသူဖြစ်ချင်လို့ဖြစ်နေကြတာဆိုတော့အဟိတုကဝါဒကြီးကိုလက်ကမ်းထားတာအသီတကေသကမ္မလဆိုတဲ့လူဆန်တဲ့ရက်လုတ်ထားတဲ့အဝတ်ကြီးကိုထူးထူးခြားခြားဝတ်ယုံနေတဲ့အသီတဆိုတဲ့ဆရာကြီးကလည်းကံရဲ့အကျိုးပြီးအကျိုးတရားတွေကိုအလုံးကိုညှင်းပယ်ထားသူတို့ရဲ့ဝါဒကိုဘသူတယောက်ကမှလာပြီးတော့ပြောင်းပြစ်လို့မရဘူးဆွဲဆွဲမြဲမြဲဆုပ်ကင်ထားတာအဲ့ဒါကိုနိယတမိစ္ဆာဒိဋ္ဌိကလို့ခေါ်တယ်နော်အခိုင်အမာယူဆွဲထားအဲ့ဒီနိယတမိစ္ဆာဒိဋ္ဌိအယူဝါဒနိယတမိစ္ဆာဒိဋ္ဌိခိုင်မာတဲ့မှားယွင်းတဲ့အမြင်တစ်ခုကိုကိလေသာဝရဏတဲ့စိတ်ရဲ့အညစ်အကြေးဖြစ်ပြီးတော့ကျွတ်တဲ့လမ်းကိုဆုပ်ပိတ်ထားတဲ့အရာလို့ဒီလိုသတ်မှတ်တယ်ဘလောက်ပဲအသိဉာဏ်နေရှိရှိအဲ့ဒီနိယတမိစ္ဆာဒိဋ္ဌိဆိုတဲ့ကိလေသာရဲ့အဆုပ်ပိတ်ကိုခံထားရလို့ရှိရင်ဒီပုဂ္ဂိုလ်ဟာဒီဘဝတရားလူတရားမြတ်ရဖို့ဆိုတော့ညှောနေစရာမရှိဘူးနော်အခြေတွေပဲဘေးဦးလို့ဒီလိုပြောတယ်နော်ခဏတော့ကတော့ဒါကိုယ့်ရဲ့လောကကြောင့်ဖြစ်သွားတာလေကံကပေးလိုက်တော့ကတော့အကောင်းကောင်းတိဟိပရိသရေတည်နဲ့ကံကချပေးလိုက်တာပဲသို့သောမှားယွင်းတဲ့အယူယူလိုက်တာကကိုယ့်ရဲ့အဖြစ်ပဲမလုံတဲ့မလုံထိုက်တာတွေကိုလုံလိုက်တာကကိုယ့်ရဲ့အဖြစ်ပဲမှားယွင်းချွတ်ချော်မှုတွေကြောင့်လို့ထိုပုဂ္ဂိုလ်ဟာအချိန်နေကောင်းနေပျက်စီးသွားတယ်ဆိုတာတရားတို့တရားမြတ်ကလွဲချော်သွားရတယ်ဟောနောက်တစ်ခုက
ီတရားတို့တရားများရဖို့ရအတွက်အချိန်လေးကောင်းနေအမှန်တမ်းအရေးကြီးတယ်နော်ခန္ဓာကအလုံးကိုဆိုပါစို့တိဟိတ်ပရိသေရေနေတဲ့လူသားတယောက်လည်းဖြစ်ခဲ့ပြီသရဆွာတွေလည်းထက်မြက်တယ်စိတ်ဆန္ဒတွေကလည်းပြင်းထန်တယ်အသိဉာဏ်တွေကိုလည်းပဲလေးလာဆီးပူးနေတယ်ဒီလိုအခြေအနေရှိတရားသူတရားမြတ်ရပါလားလို့ဆိုတော့သူ့ရဲ့စိတ်တွေသဘောထားပေါ်မှာမူတည်သေးတယ်เนาะတရားနာရင်တရားသူရဖို့ဆိုတာစိတ်သဘောထားမှာအမှန်တမ်းအရေးကြီးတယ်တရားနာပြီဆိုလို့ရှိရင်သိတဲ့ဘောရမှန်ကန်မှုအမြဲတမ်းအရေးကြီးတယ်။သဘောရမှန်ကန်မှုတဲ့တရားနာပြီဆိုလို့ရှိရင်တဲ့နံပါတ်1တရားနာခြင်းနဲ့စိတ်ကပထမတရားနာခြင်းလို့တရားပွဲရောက်လာတဲ့အခါမှာစိတ်အားကိုစိုက်ပြီးတော့တရားနာတာကဒုတိယစာပေလိုပြောမယ်ဆိုရင်သုတ်တုတတိတရားနာခြင်းနဲ့သောတံအောရဟတိ။ဩတရားဓမ္မနဲ့ပတ်သက်ပြီးတော့နားထဲကမလွတ်ရအောင်။တလုံးတစ်ပါးရမှမလွတ်ရအောင်စိတ်ဆိုင်ပြီးတော့နားထောင်တယ်။အညာစိတ်တံဥပ္ပတ္ထပေတိတရားရဲ့အဓိပ္ပာယ်ကိုနားလည်အောင်။တတိစွမ်းအားတွေပညာစွမ်းအားတွေဝိရိယစွမ်းအားတွေနဲ့အသုံးချပြီးတော့အစွမ်းကုန်နားလည်အောင်ကြိုးစားတယ်။ဟော။ဒါကအခြေအနေတွေကောင်းအောင်လုပ်ပေးနေတဲ့သဘောတွေပဲ။အဲ့ဒီအခြေအနေကောင်းနေကိုလုပ်မပေးနိုင်ဘူးဆိုရင်လည်းတရားတို့တရားမြတ်မရနိုင်ဘူးတဲ့။ဒါကြောင့်တရားနာပြီလို့ဆိုတဲ့အချိန်မှာဝိခိတစိတ်တော်ဓမ္မသုဏံတိတရားနာတဲ့ပုဂ္ဂိုလ်ဟာဒီပြန့်လွယ်တဲ့စိတ်နဲ့တရားနာတယ်။တမာရီစွမ်းအားမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာတရားပေါ်မှာအာယုံမရောက်နိုင်သေးတဲ့အတွက်ကြောင့်တရားသူတရားမြတ်ကိုမရနိုင်ဘူးတဲ့ဒီပုဂ္ဂိုလ်ဟာတရားသူတရားမြတ်မရနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါကြောင့်မို့တရားနာပြီဆိုလို့ရှိရင်လည်းတရားပေါ်တရားတည်းဟူသောအာယုံတစ်ခုတည်းပေါ်မှာစိတ်စွမ်းကုန်ဆိုင်ပြီးတော့နာဖို့လိုအပ်တယ်။နောက်တစ်ခုလိုအပ်တာဘာလဲဆိုရင်ဟောထားတဲ့တရားအစဉ်ဒေသနာအပေါ်ရှင်းလင်းပြောဆိုချက်အပေါ်မှာယောနိတောမနတိကာရမှန်ကန်တဲ့အတွေ့အမြင်လေးရှိဖို့လိုနေတယ်။မှန်ကန်တဲ့အတွေ့ရှိရတယ်အဲ့ဒီယောနိတော်မနတိကာရဆိုတော့အမြဲတမ်းကျေပြန့်တဲ့စကားတခုပဲ။မမကံကံစဉ်းစားတတ်တာမမကံကံတွေးတတ်တယ်။အဲ့ဒီယောနိတော်မနတိကာရရှိရမယ်။နောက်တစ်ခုလိုအပ်ချက်ကတရားနာပြီဆိုလို့ရှိရင်ကိုမသိတာကိုသိတယ်လို့တချို့ကတရားနာတယ်ဒါငါသိပြီးသားတွေပဲလို့စိတ်ကမသိတာကိုသိတယ်လို့ထင်ပြီးတော့တရားနာလို့ရှိရင်လည်းအဲ့ဒီပုဂ္ဂိုလ်ကတရားလို့တရားမြတ်မရနိုင်ဘူးတဲ့နော်အခြေအနေတွေကအဲ့လိုရှိတယ်အခြားလိုအပ်တဲ့အခြေအနေတွေရှိသေးတယ်ဒါတွေကတော့သူတော်စင်တွေနဲ့သိပြီးတော့မဆိုင်ဘူးတရားနာတဲ့အခါမှာအရေးကြီးဆုံးကပင်ကိုအခြေအနေကသာသနာတော်နဲ့လျော်တဲ့အတွေ့အမြင်တွေရှိထားဖို့လိုအပ်တယ်။သာသနာတော်နဲ့မလျော်တဲ့အတွေ့အမြင်တွေကိုခံယူထားပြီးတော့တရားနဲ့ပတ်သက်လာတဲ့အခါမှာလက်တွေ့ဆန်းဆန်းမသုံးသပ်မဆင်ခြင်ပဲနဲ့လက်တွေ့ဆန်းဆန်းသုံးသပ်ဆင်ခြင်မှုမပြုပဲနဲ့တလွဲကိုတွေးချော်နေတဲ့အာယောနိတော်မရတိကာရမျိုးတွေဝင်လာလို့ရှိရင်တော့ထို့ပုဂ္ဂိုလ်ဟာတရားလူတရားမြတ်မရနိုင်ပါဘူး။ဒါမြတ်စွာဘုရားကသမတ္တနိယမသုတ်ဆိုပြီးတော့သုံးမျိုးဟောတာ။အဲ့ဒီသုံးမျိုးတွေကကောက်နှုတ်ပြီးတော့အချင်းချုပ်ပြောလိုက်မယ်ဆိုလို့ရှိရင်အရေးကြီးဆုံးကလူဘဝဟာ
ဒီဟိပရိဒိရိနဲ့စာခဲ့ဘုရားအရေးကြီးဆုံးပဲနံပါတ်1ဒါနဲ့တင်လုံလောက်ပြီလားဆိုမလုံလောက်သေးဘူးသရစွာအားတွေရှိရမယ်ဆန္ဒစွာအားတွေပြင်ထန်ရမယ်အတိပညာတွေတိုးတက်အောင်လုပ်ရမယ်တရားနာနေတဲ့အချိန်မှာယောနိတော်မနေတိကာရမှန်ကန်တဲ့တွေ့တော်မှုလေးတွေရှိရမယ်ဆိုရင်ဒီအချက်တွေကအမှန်တမ်းအရေးကြီးတယ်အဲ့ဒီအချက်တွေဖြင့် ခုနကလွဲမှားသွားတဲ့မလုံနဲ့မလုံထိုက်တာတွေကိုသွားလုံမှားပြီးတဲ့အနန္တရိယကံမျိုးကျူးလွန်ထားတာမရှိဘူးလိုအပ်တယ်။ဆိုပါစို့သဇတသမင်းကြီးရဲ့ဇာလံကိုချီးကြည့်အားလုံးသိကြတယ်အစာတတတုဆိုတာပြိမိတာရမင်းကြီးရဲ့မိပြေခေါင်းကြီးကမွေးတဲ့သားတော်ဟာ သူတရေတီတဲ့အချိန်မှာမိဖုရားကြီးမှာဗာသနာတွေဖြစ်တယ်ဆိုဘုရင်ကြီးရဲ့လက်ယုံသွေးကိုတောက်ချင်တဲ့ဆန္ဒဖြစ်တယ်။ဒီတော့တရေတီကလေးကနေဘုရင်ကိုတတ်ချင်တဲ့စိတ်ကဘလောက်ပေါ်နေသွေးတောက်ချင်တယ်သွေးဆုပ်ချင်နော်ဘုရင်ရဲ့သွေးကိုဆုပ်ချင်သူ့အဖေရဲ့သွေးကိုဆုပ်ချင်တယ်ဆိုစိတ်ဓာတ်ဤကိန်းလုပ်တဲ့ပုဂ္ဂိုလ်မှာလာပေါ်နေ အဲ့ဒီလိုလားပေါ်နေတာဟာတဏ္ဍာမျိုးမဟုတ်ဘူးအဲ့ဒီသဏ္ဍာန်ဖြေပြောင်းလို့မရတဲ့သဏ္ဍာန်ဖြစ်သည့်အတွက်ကြောင့်လူဟာတနေ့တစ်ခြားပိန်လာထုတ်ပြောဖို့လည်းအမတန်ခက်တယ်သွေးကိုတောင်းချင်တယ်နော်သွေးစုပ်ဘလူးမအဖြစ်မျိုးရောက်ရမှာမျိုးဖြစ်တော့မပြောရဘူးမပြောဝင်ဘူးသို့တော့အဲ့ဒီစိတ်သဏ္ဍာန်ကလွှမ်းမိုးကြီးဆိုးထားသည့်အတွက်ကြောင့် အဲ့ဒီမိဖုရားကြီးကတနေ့တစ်ခြားမလန်းမှုပိန်းလာဘုရင်ကြီးကအတင်းကြံပေးတဲ့အခါမှာသူ့ရဲ့ဆန္ဒကိုထုတ်ပေါ်ပြောလို့ဘုရင်ကြီးကလိုက်လျောတယ်ရွှေဓာလေးနဲ့သူ့ရဲ့လက်မောင်းသေးသူ့ဟာသူခွဲပြီးတော့အဲ့ဒီသွေးလေးကိုရေနဲ့ရောပြီးတော့တိုက်လိုက်အာသာဆန္ဒပြည့်ကြည့်နော်အဲ့ဒါလို့အဖြစ်ဆန္ဒလေးကို ကြည့်တဲ့အခါဘုရင်အနီးမှာအကြံပေးတဲ့ပရောဟိတ်ပုံသားတွေကမပြောတော့ဆိုအေးဒီပြားကြီးမွေးလာတဲ့ကလေးဟာဘုရင်ရဲ့ရန်သူတော်ဘုရင်ကိုတတ်မဲ့လူဖြစ်လိမ့်မယ်မမွေးခင်ကလေးကရန်သူလက်ယုံသွေးကိုဖောက်တောက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်လို့မမွေးခင်ကဆိုတာအသာတရန်သူဆိုတာတတ္တု မမွေးခင်ကရန်သူဖြစ်နေသူဆိုတဲ့နာမည်နဲ့သူကအသာတတ္တုကိုခေါ်တာဇာတတ္တအေဟောထားတဲ့အတိုင်းပဲအသက်ရေရောက်လာတဲ့အခါကျတော့ဘုရင်ကြီးကိုလမ်းကချပြီးတော့ထောင်သွင်းခြင်းချနောက်ဆုံးအလုံးကြာဘူးထားတဲ့ဇာလံပဲခြိပွားဓာတ်နဲ့ခွဲစားသိမ့်ဤခင် ဘင်းကြီးတရားတော်ပဲအဖေတတ်တဲ့ကံကိုသူ့ကျူးလွန်လိုက်အဲ့ဒီလိုသူ့ရဲ့ဖခင်ကိုတတ်ပြီးကြတဲ့ကအသာတတဟာတကယ်တော့လူညမ်းမဟုတ်ဘူးသူ့ရဲ့ဘဝကိုဗာနဲ့စတော့သူတိဟိပရိသတ်တွေအလွန်ထက်မြက်တဲ့အသိဉာဏ်နဲ့စတာလားညာထက်တဲ့ပုဂ္ဂိုလ်တယောက်ပဲသို့တော်သူကျူးလွန်လိုက်တာပိတရီ site လို့ခေါ်တယ်ပိတုခရကကံကြီးကိုကျူးလွန်လိုက်ပြင်လို့မရတဲ့အမှားကြီးတစ်ခုတော့ သူ့ဖေတတ်ပြီးကြတဲ့ကအိတ်ဆက်လိုက်တဲ့အခါမှာမေးကြတယ်မြင်လိုက်အိတ်မေးလိုက်တာနဲ့တည်းတည်းနဲ့သူ့ကိုဝိုင်းပြီးတော့လှန်နေတဲ့ထိုးနေသလိုခံစားရပြီးတော့လှန်လှန်လို့လာအဲ့ဘင်းကြီးရဲ့ခံစားချက်ကအဲ့ဒါလိုဖြစ်စိတ်ဖြည့်စည်းမှုတန်ကိုခံနေရတယ်အဖေတတ်ပြီးတဲ့နောက်မှာသူကအဖေတတ်ပြီးတဲ့နောက်မှာစိတ်တွေခေါင်းချောက်ချားဖြစ်နေတယ်နော်အိတ်လို့မရဘူး အဲ့ဒါကြောင့်မလို့သူအိယာမှာတိတ်ငြိမ့်ွေမြေရန်သူ့နာမှာမူမတ်ချံရံနေတဲ့ဒီလိုနေတာအခုတော့သံမုံးလာပြီနေလာကလည်းအမတန်သာကျယ်တွေကလည်းစုံနိုင်ရင်ပြန်နန်းတော်ရဲ့နာသာဆောင်ကြီးမှာမူမတ်အပေါင်းချံရံပြီးတော့အဲ့ဒီမှာထိုင်နေတာဘာလို့ထိုင်လို့ဆိုအိပြောင်းမှသူကြောက်တယ် အိယာဝင်ရမှာကြောက်တယ်။ထိုင်းနေရင်ကနေပြီးတော့
ตั้วจินน่ะก็ยัสสอพะยาสิตั้วจินน่ะตั้วเยอะบ่รู้ไม่ตั้วเยอะเลยดีวระกูอามีอาหมี่ยวลุกพี่รอพะยากูตักกูเลดมารีลุกถ่าแล้วตุบาแล้วนาลาวีรีสินญีอะเยใต้พี่รอลุกถ่าแล้วตุบาเนี่ยนอกก็เวมิตารามีญีก็รอตุกูได้ลุกถ่าเออพะยาเนี่ยปัดเสร็จพี่รอตุก็ปิมาหมู่ฤญาณนี่ยันดูลุกถ่าล่ะสรุป ပြားစီလည်းမသွားရဲဘူးသို့သော်သွားခြင်းအဲ့ဒီနေ့ညမှာဒီလိုသားရတဲ့ညကလေးမှာသူတို့သူမြတ်တွေစီကရရင်ကောင်းပါပဲလို့ပြောတဲ့အခါမှာအမတ်တွေရဲ့အမတ်တွေဆိုတာဘာသာအမျိုးမျိုးကိုးကွယ်ကြတာဟုတ်မဂ္ဂလိကိုးကွယ်ဘောဓလာကိုးကွယ်တဲ့အမတ်ကလည်းမဂ္ဂလိဘောဓလာစီသွားဖို့တိုက်တွန်းတယ်ပူရဏကသဝကိုးကွယ်တဲ့အမတ်ကလည်းပူရဏကသဝစီသွားဖို့ ဒိဋ္ဌိဆရာကြီးချောက်ရောက်တယ်ကိုယ်ွယ်တဲ့အမတ်တွေကဆရာဆရာသူတို့ဆရာစီသွားဖို့ဘုရင်ကြီးကိုခေါ်ကြတယ်ပေါ့သူကအဲ့ဒါတွေစိတ်ဝင်စားသူစိတ်ဝင်စားတာဇီဝကကြီးကိုယ်ွယ်နေတယ်ဇီဝကကြီးကသူ့ရဲ့တည့်ရဲ့ဥယျာဉ်ထဲမှာကျောင်းဆောက်ပြီးတော့ကိုယ်ွယ်ထားတယ်ဂေါတမဘုရားစီသွားကြတာသူသွားကြတယ်ဇီဝကကြီးကတုတ်တုတ်မှမလှုပ်ဘူးသူမပြောဘာမှမပြော မပြောတော့ဘုရင်ကြီးကိုယ်တိုင်ကဟေးတငယ်ချင်းဇီဝကမင်းဘာဖြစ်လို့ငြိမ်းနေတာငငယ်တော့ကကစားပဲနဲ့တူပါလေဇီဝကနဲ့ဘာဖြစ်လို့တော့ဆိုဇီဝကကသူ့ရဲ့နောင်တော်ဖြစ်တဲ့အဘယမင်းသားကမွေးစားထားတာကိုမွေးစားထားတော့နန်းတော်မှာကြီးပြင်းခဲ့တဲ့ပုဂ္ဂိုလ်ပဲအဘယမင်းသားမွေးစားထားတဲ့ဇီဝကကြီးဟေးတငယ်ချင်းမင်းကဘာဖြစ်လို့ မင်းမှာကိုယ်ွယ်တဲ့ဆရာမရှိဘူးလားမင်းဘာလို့ငြိမ်းနေတာတော့ဆိုတော့ဇီဝကကြီးကလျှောက်တယ်ရှင်မင်းတရားတဲ့ကျွန်တော့်ရဲ့တရားဥယျာဉ်ထဲမှာမြတ်စွာဘုရားတန်ခါ290နဲ့သတင်းတောင်းနေပါတယ်အဲ့ဒီကြွဆီကပ်ပါဆိုတော့ွားကျင်တာလည်းအဲ့ဒီပဲလေငိုကျင်ရဲ့လက်တို့ချက်ချင်းပဲဇီဝကကြီးကမင်းသာဆိုလို့ရှိရင်သွားဖို့ပြင်ဆင်နေတော့ဆိုဆင်မရင်သာ900 ญาญีဆိုတော့တိတ်တိတ်ဆိတ်ဆိတ်သွားခြင်းနဲ့မြင်းနဲ့သွားရင်မြင်းခွာတန်းနေစူသွားလိုက်တယ်အဲ့ဒါကြောင့်မို့လို့ဆင်းနေဆင်900နဲ့သွားဇီဝကကြီးကချက်ချင်းဆင်းနေဆင်းနေနေခေါ်ပြီးဆင်းနေ900ဆီစဉ်ခိုင်းလိုက်တယ်ဆင်900ပေါ်မှာအမျိုးသမီးတွေကြီးပဲဘုရင်ရဲ့ကိုရံတော်ဖြစ်တင်ပြီးတော့ညာတွင်ချင်းအဲ့ဒီဇီဝကရဲ့တဲ့ဥယျာဉ်ရောက်သွားတယ်ရောက်သွားပြီးဟိုကြတော့ဘုရားနဲ့တွေ့
ဖျားနာမှာလက်ဥချီပြီးတော့တန်ဃာတွေကငြိမ့်နေကြဘုရင်ရောက်လာတဲ့တုတ်တုတ်မှာလက်ချီတဲ့လူရှိငြိမ့်နေကြအဲ့ဒီလူငြိမ့်နေတာမြင်တဲ့အခါကျတော့သူဘာသွားပြီးတော့စိတ်ထဲပေါ်တော့ဆိုသူမှာသားတော်လေးတစ်ပါးထွန်ကားထားတာရှိတယ်ဥရိယဘဒ္ဒတဲ့ဒီငါသားလေးဥရိယဘဒ္ဒဒီတန်ဃာတွေငြိမ့်တဲ့လူငြိမ့်နေရင်ဒိမယင်ကြီးရင်ဘလောက်ကောင်းမလဲတို့ ရဟန်းတွေညင်တက်တာကိုကြည့်ပြီးသားဟုတ်တတိယဒီချိန်မှာမြတ်စွာဘုရားကသူ့စိတ်ကိုသိတော့ဘာပြောလိုက်ဘုရားကစပြီးစကားပြောရတာတော့ဘယင်ကြီးကမပြောရဲဘူးစပြီးတော့မြတ်စွာဘုရားကတရားတော်မင်းတရားကြီးအချက်ဆုံးပုဂ္ဂိုလ်စီစိတ်ရောက်နေတာလားလို့ဝေးလိုက်အဲ့ဒီကြတော့မှသူအံ့ဩသွားတယ်ဟောငါကဘုရားကို ဒီဝဒကိုအားပေးပြီးတော့ဘုရားကိုတပ်ဖို့ကိစ္စတွေမှာအစွမ်းကုန်အကူကြီးပေးထားကြတာဘုရားကငါ့အပေါ်မှာဘယ်လိုမှအမုန်းမထားပါလားလို့စိတ်ထဲမှာခြေနူးဝမ်းသာသွားပြီးတော့ရှင်ဘုရားတဲ့တပည့်တော်သာဥရိယဘဒ္ဒကိုအမတ္တမှချစ်ပါတယ်ဟောဒီသားကလေးကဟောဒီတန်ဃာတွေလိုညီတဲ့ရင်ကောင်းမှာပါဘုရားစကားစားလေးရသွားတဲ့အခါမှာမြတ်စွာဘုရားကသူကမေးတယ် ရှင်ဘုရားတဲ့လောကမှာအတတ်ပညာရှင်တွေဟာသဘာဝလို့၄သမားကလည်းဘုရင်ထံအမှုတော်ထမ်းမယ်ဆိုလို့ရှိရင်၄ပညာကိုအကြောင်းပြုပြီးတော့သူစာဝန်တွေပြည့်စုံတယ်စုတွေလက်တွေရတယ်တခြားပညာရှင်တွေကလည်းပဲထို့တူပဲမိမိပညာကိုအသုံးချပြီးတော့ဒီဝမှာပဲစာဝန်တွေပြည့်စုံပြီးတော့စုတွေလက်တွေရနိုင်တယ်ဒီဝတယ်ပဲအကျိုးတွေခံစားရတယ် အဲ့ဒါလိုပဲအရှင်ဘုရားတို့လိုသင်္ကန်းဝဋ်ထာကြတော့ဒီဘဝမှာရနိုင်တဲ့အကျိုးရှိသလားပြောနိုင်သလားလက်တွေ့ဘဝမှာခံစားရတဲ့အကျိုးရှိသလား
ဆိုတော့မြတ်စွာဘုရားကရှင်းဟောတယ်လေအရှင်မင်းကြီးရဲ့အခွန်ကိုချမ်းနေတယ်အခွန်ဝန်ထမ်းတယောက်ဟာစဉ်းစားတယ်ဇာတတမင်းကြီးလည်းလူပဲငါလည်းလူပဲအေးသူ့ကြတော့ချမ်းသာလိုက်တာငါကြတော့နေဘူးထဲမှာအလုပ်လုပ်ရတယ်အဲ့တော့သူကုသိုလ်ကံတွေအကျိုးကြောင့်ဒီလိုခံစားရတာ ငါလည်းကုသိုလ်ကောင်းမှုလုံးမပဲလို့ဆိုပြီးလူဘဝလူလောကကိုဆွတ်ပယ်ပြီးတော့ယဟန်ဝတ်မယ်အဲ့ဒါလို့ယဟန်ဝတ်သွားတဲ့အခါကျတော့သင်မင်းကြီးကအမိန့်ထုတ်မလားတဲ့ငါ့ကိုအခွန်နေပေးဆက်နေတဲ့ဒီလယ်သမားတယောက်ပဲရောက်သွားတယ်လို့မေးတော့ယဟန်ဝတ်သွားပြီဆိုရင်အေးယဟန်ဘဝကထွက်လာခဲ့အရင်ကလိုပဲအခွန်ဝတ်တန်းလောက်ရမယ်လို့ရှင်မင်းကြီးပြောမလားလို့ဆိုမပြောပါဘူးဗျာတဲ့ယဟန်
ပြောတော့ရသော်ဘုရားကအဲ့ဒါဆိုလို့ရှိရင်ယဟန်ဘုရားလက်တွေ့အကျိုးမရဘူးလားဒီတစ်ခုကြည့်တာနဲ့ပဲလက်တွေ့အကျိုးမရဘူးလားဘုရင်ကြီးကိုအဲ့ဒါလိုစရှင်းပြပြီဒါကတာမန်အကျိုးတရားပါယဟန်ပြုသည့်အတွက်ကြောင့်လက်တွေ့ရတဲ့အကျိုးတရားတွေကစံတရားတွေမက်တရားတွေနော်ပူတရားတွေဆိုတဲ့အစစ်မြင့်တဲ့တရားတွေနဲ့မြတ်စွာဘုရားကရှင်းလင်းပြီးတော့ဟောကြားတဲ့တုပ်ကိုသာမင်ညဖလားတုပ်လို့ခေါ်တယ် ရရှိနိုင်တဲ့အကျိုးကျေးဇူးတွေဟောကြားအဲ့ဒီအချိန်မှာမြတ်စွာဘုရားကရှင်းလင်းဟောကြားတဲ့တာမင်ညဖလားတုပ်ကိုကြားနာရတဲ့အခါဇာတတမင်းကြီးကသူ့လိုချင်တဲ့နှစ်ပေါင်းများစွာကသိချင်နေတဲ့အဖြေကိုသိရသည့်အတွက်ကြောင့်အလုံးဝမ်းမြောက်သွားတယ်အလုံးဝမ်းသာတယ်ရှင်းတတ်တယ်အသိဉာဏ်တွေလည်းတဖွာဖွာဖြစ်လာတယ်သို့သော တရားထူးရမှာလို့ဆိုမရဘူး။ဘာဖြစ်လို့မရလဲ။အဖေတတ်တဲ့ကံကဒါစီထားလို့မရပါဘူး။ရှင်납ပြီးတော့အဖေမှန်ရတဲ့အခါဇာတတမင်းကြီးပြန်သွားတဲ့အခါမြတ်စွာဘုရားကမိတ်တယ်ယဟန်နေကို။ဒီဇာတတမင်းကြီးဟာသူ့ကိုယ်သူဖြတ်စည်းလိုက်တာပဲတဲ့။အကယ်၍သာသူ့အဖေကိုတတ်တဲ့ပြိတုကာတကကံကိုမကျူးလွန်ခဲ့ဘူးဆိုလို့ရှိရင် ဒီကနေ့သူသောတာပန်ဖြစ်သွားပြီ။ဓမ္မစက်ခုကိုရရှိသွားမှဖြစ်တယ်လို့ပြောဆိုမိကြ။ကြည့်လေ။သာတတမင်းကြီးကအခြေအနေကောင်းနေရှိပေမဲ့လို့အဲ့ဒီအခြေအနေကောင်းနေကိုစိုးပိတ်ဖြတ်စည်းပြလိုက်တဲ့ကံစိုးတစ်ခုမလုံးတဲ့မလုံးထိုက်တာပြင်လို့မရတဲ့အမှားတစ်ခုကိုပြုလို့မိသည့်အတွက်ကြောင့်အခြေအနေကောင်းနေကပျက်စီးဆုံးရှုံးသွားတယ်ပေါ့။အဲ့ဒါကိုပြောတာ ကမ္မဝရဏကိုလုတ်ခဲ့တဲ့ကံကဆုတ်ပိတ်ပြလိုက်သည်အတွက်ကြောင့်ဘယ်လိုပဲတရားနာနာဘယ်လိုပဲတရားအားထုတ်ထုတ်ဒီဘဝမှာတော့အခြေအနေမပေးတော့ဘူးတဲ့ပြောတယ်နော်အဲ့တော့ဘုန်းကြီးတို့တွေမှာကြံကြည့်ပေါ့တို့မှာသရေနေခဲ့တာပရိသရေကတိဟိပရိသရေနဲ့နေခဲ့သလားမနေခဲ့ဘူးလားကိုယ့်ကိုစမ်းစစ်ကြည့် စမ်းစစ်ကြည့်လို့ရှိရင်အခဏတုတ်တန်အရပြောရမယ်ဆိုလို့ရှိရင်ပြောတဲ့စကားတစ်ခုအကောင်းပြောတာလားအဆိုးပြောတာလားကြားရှည်စွာမစင်းစားရပဲနဲ့လူတယောက်ကပြောတဲ့အခါမှာအကောင်းပြောတာလားအဆိုးပြောတာလားသိနိုင်စွမ်းရှိတယ်ဆိုလို့ရှိရင်ဒါတိပိတိပဲ။ဟောတချို့ပုဂ္ဂိုလ်ကအဲ့လိုကိုသိနိုင်စွမ်းမရှိဘူး မင်းကိုဘေးကလူကပြောပေးရတယ်မင်းကိုဒါမကောင်းတာတွေပြောနေတာအဲ့ဒါလို့ပြောမှသူကသိတယ်အေးတိပတိတရေနေတဲ့ပုဂ္ဂိုလ်ကြတော့သူ့ဘာသိတာဒုဗ္ဗသိတာအကောင်းပြောတယ်ဆိုးပြောတယ်ဆိုတဲ့စကားနဲ့ပတ်သက်ပြီးချက်ချင်းရှင်းရှင်းလင်းလင်းသိမြင်သွားနိုင်တယ်အဲ့ဒါလို့သိသွားနိုင်ရှိတဲ့ပုဂ္ဂိုလ်ဟာတိပတိတရေနေတဲ့ပုဂ္ဂိုလ်ကိုဆုံးဖြတ်လို့ရပါတယ် ဒါမှကိစ္စလေးကိုပဲအတော်စဉ်းစားမှသိတဲ့ပုဂ္ဂိုလ်ကြရင်တော့ဒါဒွိဟိပတိတရေနေတဲ့ပုဂ္ဂိုလ်ကိုပြောရမယ်။ချက်ချင်းလင်ငင်စကားပြောလို့အတိတ်ပဲကိုရှင်းရှင်းလင်းလင်းကြီးနားလည်သွားတဲ့ပုဂ္ဂိုလ်ဟာသို့ဘုစာသင်လို့တွေ့လွယ်ကူကူတတ်သွားတဲ့ပုဂ္ဂိုလ်ဒါတိပတိတရေနေတဲ့ပုဂ္ဂိုလ်ကိုပြောရမှာပဲ။ကောင်းပြီတိပတိတရေနေခဲ့ရင်ဘုန်းကြီးတို့တွေဟာဝိပါကဝရဏလို့ဆို
တရားတို့တရားများရနိုင်တယ်ပြောတာဒီတရားတို့တရားများများရနိုင်တယ်ပြောတာဒီတရားတို့တရားများများရဖို့ရအတွက်အခြေအနေစိုးတွေမကျွလွန်မိဖို့လိုအပ်တယ်ပိသန္တန်တရိယကံကင်းရှင်းရမယ်မိယတ္တမိစ္ဆာဒိဋ္ဌိဆိုတဲ့အယူမှားလက်ခံထားတာကင်းရှင်းရမယ်ကောင်းပြီအဲ့ဒီနှစ်ခုကင်းရှင်းသွားပြီဆိုရင်ကိုယ်တဏ္ဍာမှာအားဖြည့်ပေးရမှာတွေကဘာတွေတော့တတ္တာဆွမ်းအား တရားတို့တရားများကိုရလို့တဲ့ဆန္ဒဆွမ်းအားအဲ့ဒီသရဆွမ်းအားဆန္ဒဆွမ်းအားပေါ်မှာအခြေခံပြီးတော့တရားဓမ္မကိုသိလို့တဲ့ဉာဏ်ဆွမ်းအားတွေတရားဓမ္မနဲ့ပတ်သက်ပြီးတော့သိလာအောင်ကြိုးစားတဲ့ဉာဏ်ဆွမ်းအားတွေဒါတွေရှိဖို့လိုအပ်ပါတယ်အဲ့ဒါတွေနဲ့ပြည့်စုံလာပြီဆိုလို့ရှိရင်တော့တရားတို့တရားများဟာရနိုင်ပါတယ်မြတ်စွာဘုရားက သောရောင်းတရားကိုကြားနာလို့သမ္မတနိယမဆိုတဲ့မေတ္တရားကိုရထိုက်တဲ့ပုဂ္ဂိုလ်ဟာအခုလိုအခြေအနေကောင်းနေတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်သို့တော့တရားနာရင်ရဖို့အတွက်ကြတော့ဘာတွေလိုအပ်တယ်လဲလို့ဆိုလို့ရှိရင်တရားထဲမှာအာယုစိုက်နာဖို့လိုအပ်တယ်ပြန့်လွင့်တဲ့စိတ်နဲ့တရားမနာပါနဲ့ တရားထဲမှာအာယုစိုက်ပြီးတော့တည်ငြိမ်နေတဲ့သမာဓိစိတ်နဲ့တရားနာပါ။နာပြီဆိုတဲ့အခါမှာလည်းပဲတရားပေါ်မှာမှန်ကန်တဲ့အတွေးဆိုတဲ့ယောနိသောမနတိကာရရှိရပါမယ်။အဲ့ဒါလို့ရှိပြီဆိုလို့ရှိရင်တော့ဘုန်းကြီးတို့တွေဟာတရားနာရင်လဲသမ္ပတ္တနိယမလို့ခေါ်တဲ့သမ္မတ္တနိယမလို့ဆိုတဲ့တရားတို့ကိုရရှိနိုင်မှာဖြစ်ပါတယ်။ဒါကမြတ်စွာဘုရားဟောထားတဲ့ သမ္မတနိယမအင်္ဂုတ္တရနိကေမလာတဲ့သမ္မတနိယမသုတ်၆သုတ်ကနေပြီးတော့ကောင်းလုပ်ပြီးတော့ဘုန်းကြီးတို့အကျဉ်းချုပ်ဟောပြောထားတာဖြစ်ပါတယ်။ဒါကြောင့်မို့တရားချိတ်ခင်သူတော်စင်ပရိသတ်တို့ဒီမိမိတို့ရဲ့ဘဝအခြေအနေတွေကိုမိမိတို့ကိုယ်တိုင်အသိဆုံးဖြစ်လို့မိမိတို့ရဲ့ဘဝအခြေအနေတွေမိမိတို့ကိုယ်တိုင်သုံးသပ်ပြီးသရဆွမ်းအားတွေမြင့်အောင်လုပ်ဖို့ဆန္ဒဆွမ်းအားတွေမြင့်အောင်လုပ်ဖ
ပညာစွမ်းအားတွေရောနေနေမယ်ပညာစွမ်းအားတွေကမလုံလိုက်သေးဘူးဆိုလို့ရှိရင်ဒီဘဝမှာတို့တရားတို့ရမှာမဟုတ်ဘူးတရားတို့ရခြင်းနဲ့ဆန္ဒတရားတို့ရလောက်အောင်မြင့်မားတဲ့ပညာတရားတို့ရလောက်အောင်စွမ်းဆောင်ပေးနိုင်တဲ့သရစွမ်းအားတွေတို့တဏ္ဍာမှာရှိရမှာလို့ကိုယ်စီကိုယ်စီတတိထားပြီးတော့မိမိတို့ဘဝအခြေအနေကိုမိမိတို့ကိုယ်တိုင်ဆင်ခြင်သုံးတတ်လို့ တို့တွေဟာတရားတို့ရနိုင်သူဟုတ်မဟုတ်ကိုယ့်ဘာကိုယ်ဆုံးဖြတ်ပြီးတော့ဘုရားမြတ်စွာသာသနာတော်နဲ့ကြုံတွေ့တဲ့အချိန်မှာကြိုးစားအားထုတ်ဖို့လိုအပ်တယ်ဆိုတာကိုအားလုံးသတိထားပြီးတော့ကြိုးစားအားထုတ်ဖို့ဉာဏ်ကြပါစေဘုန်းတည်းဟာမေတ္တာပို့ရအောင် တတဝမြာစွာဘေးရန်ကွာချမ်းသာကြပါစေတတဝမြာစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရည်ချမ်းသုံးကားဖြန်းငြိမ်းချမ်းကြပါစေ မေတ္တာရည်ချမ်းသုံးကားဖြန်းငြိမ်းချမ်းကြပါစေသက်ရှိချမ်းမှာသိချမ်းသာဒုယဆန္ဒပြေပါစေသက်ရှိချမ်းမှာသိချမ်းသာဒုယဆန္ဒပြေပါစေ ဘုံလန္တသုခပင်ကစားမေတ္တာပုံနေတုသင်္ကမမနောသရတိတဝေတံပဝါယံပြုသုခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပူအပ်မေတ္တာတဟုရောင်မြူပါဝင်းဝေလမင်းနှင့်ရောင်ခြင်းရှေယုံပေါင်းဆောင်ရခြင်းကြောင့် अभी तुम्हें उतो नो सौ म्या स्वा तत्वा
มโนตระติมิญญะผู้สิ้นเอจีลินติเยสินจีตินสิงหลงฤดูดอเยอัยจีอตวินัยทุกขเวกะสาสินทาวระอิญญะจีตาตายาปวนลันฉันนาทุกขฤดูดอกุมุตระจาวันโนติพงลันกาวันตาชวนมิวุมมุลุเลยะจีนุเวจองคุกวยญะกองนิผิเว ทุกขังกาลิยอลิเตยอเสติญญะปิติติหุโดยะนันโนติอวายันตุก้องสวะมะตุยใจไหลฤณีจะบาติกงนะติ